God, you love us, you to do such a salary, Egypt of the Mugo, Cleopatra, Lemo, we met, and Egypt team, also they are three skin care, so like Hassel, and then to do such a little bit, if you have a body skin care, Jaro, sign the Dumpy Native, Bramono, the Yajaro cannot build a bit, really, doing high to Jamon, my yellow glue today. I could not find Jaro glue right there, yeah, Jaja, sign will let Jake there.Paris Fashion Week ကကြတော့လေကိုဝတ်ချင်တာကိုဝတ်တယ် trend နဲ့လည်းလိုက်တာမလိုက်တာတဲ့ကိုယ့်ရဲ့ fashion ပေါ်ကိုယ့်ရဲ့ဒီကိုယ့်ရဲ့စိတ်ကစားချက်ပေါ်မူတည်ပြီးတော့ဝတ်ချင်တာဘာဖြစ်လဲပြောကြအောင်လို့အဲ့တော့အရင်ကလေးလာလဲအရင်လေးလာတင်ပြရရင်များတယ်သူပုံတိုင်းကြည့်ပြီးနော်အာဆိုင်ကအခုပေါ်ဒီတစ်ခေါက် Paris Fashion Week တော်တော်ဆိုရင်international media တွေရဲ့စိတ်ဝင်စားချက်အောင်လည်းဆိုင်လိုခံခဲ့ရတယ်ဆိုင်လိုပထမဆုံးပေါ့နော်အဲ့ခါဆိုတော့ဒီမြန်မာနိုင်ငံဒီဇိုင်နာတွေချီးကျူးတယ်ပေါ့ဆိုမြန်မာနိုင်ငံဒီဇိုင်နာတွေရဲ့စင်ပေးလိုက်တဲ့ဝတ်စုံဖြစ်တဲ့အတွက်ကြောင့်လို့ဆိုင်လိုလည်းလည်းလိုက်ဖက်နေရပေါ့အဲ့ခါဆိုတော့ဘယ်ရဲ့ media တွေပို့ပြီးစိတ်ဝင်စားချက်အဲ့လိုမခံခဲ့လိုက်ရတယ်ကိုသား coffee တော့အဓိကပဲပေါ့နော်ဥပမာဆိုင်လိုလည်းဥပမာနည်းနည်းတော့ဆိုးဆိုးရင်းနေပေါ့ဆိုင်လိုလည်း Asian ပဲဖြစ်တဲ့ခါကျတော့ကိုအစင်ပြေးပါမလားပေါ့ကိုလည်းဝတ်တယ်လည်းလိုက်ရောလိုက်ဖြစ်ပါမလားဆိုတော့ဟာလေးနဲ့ပဲဖြစ်တာဒါပေမဲ့ဒီဘက်မှာကျတော့အရင်နဲ့မထင်မှတ်ထားပဲနဲ့သူတို့ရဲ့အပေးချင်းလက်ခံရလို့ဖြစ်သွားတဲ့ကြောင့်အရင်နဲ့ဝမ်းမြောက်ဝမ်းသာဖြစ်ပါတယ်အဓိကတော့ကိုယ့်ရဲ့စိတ်နေစိတ်ထားပေါ့စိတ်နေစိတ်ထားကိုအဓိကပြုလုပ်ရမယ်ပြီးတော့အများကြီးပါပဲဒီမော်ဒယ်နဲ့အဲ့လိုမျိုးပတ်သက်ပြီးတော့ international ထပ်ဆိုင်တော့မှဒီမြန်မာနိုင်ငံမှာပေါ့ဘယ်လိုမျိုးတန်းဝင်အောင်လုပ်ရမယ်ဆိုတဲ့ဟာကိုစူးစမ်းမယ်ဟာအများကြီးပါစိုက်လို့ကိုယ်ကိုယ်တိုင်professional ဆိုရင် personal နဲ့အလုပ်နဲ့ပေါ့နော်အဲ့ဒါကိုခွဲတက်ရမယ်ပြီးတော့ကိုယ့်ရဲ့စိတ်နေစိတ်ဓာတ်ကိုဘယ်တော့ပဲဟောပေါ့ဒီမှန်တာပဲဖြစ်နေပါစေကိုယ့်ရဲ့အဲ့လိုမျိုး attitude တွေပေါ့အကုန်လုံးအရာအများကြီးတော့စိုင်းနေညီမနိုင်ငံမှာစိုင်းလို့လုံတုံးကထက်ဆိုင်တော့ကိုကတော့နည်းနည်းတော့ကောင်းလာပါပြီစိုင်းလို့နိုင်ငံကြောင့်ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့အတွက်ကြောင့်မျိုးများနိုင်ငံအနေနဲ့လည်းရှင်ပြီးတော့အရင်ကြီးလည်းပြန်လုံလို့မရဘူးဆိုင်းလို့မြန်မာနိုင်ငံမှာ fashion နဲ့ပတ်သက်ပြီးဘာမှတိတ်တော့မရှိသေးဘူးပေါ့ပြောချင်တာအဲ့ဒါဆိုတော့ကိုရီတက်နိုင်သလောက်နဲ့ပဲရှိတဲ့ဟာလေးတွေနဲ့ဖြစ်နိုင်တဲ့ဟာလေးတွေနဲ့ပဲ fashion ဒီဟာဘက်ကိုလုပ်နေရတာပေါ့နော်